တခုတရားတော်မှာတာဏိကံဆရာတော်ဥစတိလဟောကြားတော်မူခဲ့တယ်။မကုံသောမေတ္တာတရားတော်ဖြစ်ပါတယ်။အနန္တ၅ပါးကိုရှစ်ခိုးပါဤဖုရားအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1339ခုနှစ်ပြာဇူလဇန်တရက်နေ့ညဒီမှာနှစ်ညမြောက်တရားပွဲဖြစ်ပါတယ်နှစ်ညမြောက်တရားပွဲမှာအားလုံးတရားတော်မတွေကိုဒီကနေ့ခေါင်းကြီးအထူးသဖြင့်ပြောလိုတာကတန်ရှင်းစင်ကြယ်တဲ့မေတ္တာတရားနဲ့ပတ်သက်ပြီးတော့1500မေတ္တာနဲ့928တွင်မေတ္တာဘယ်မေတ္တာကသာလွန်ပိုကဲပြီးတော့ခိုင်မြဲသလဲဆိုတာသိကြပြီးသားဖြစ်တော့လေဒီကနေ့ခေါင်းကြီးပုံစံတစ်ခုထုတ်ပြမယ်မကုံဆုံးသောမေတ္တာဆိုပြီးဘုန်းကြီးဒီကနေ့ဟောမလို့သိခူးထားတယ်။ပေးတာကြီးဗာမေတ္တာတဲ့။နည်းနည်းပြောမယ်။ရာဇဝင်ဇလန်းလေးပေါ့။ဘာဇလန်းတော့။ဟိုအင်းဝခေတုံးကဘယ်ခေတုံးပြိတ္တာ။ခုံတော်မောင်ဂျပန်တရားဆုံးပြတ်တဲ့ရာဇဝင်ကန်းလေးဘုန်းကြီးပြောမလို့။အင်းဝခေတုံးကချက်တို့တရားနာပြိတ္တာကြီး။လိန်နဲ့လူသ။ဟာဒီလိုတော့ဥပဒေထုတ်လိန်နဲ့လူသတ်ဆိုတော့မူဇာဝါဒလိန်နဲ့ကိစ္စလည်းမဖြစ်အောင်ဆိုပြီးတော့ဆရာတစ်ပတ်နှစ်ယောက်ခေါင်းလုံးခိုးခိုးပုံလေးခေါင်းလုံးကြီးကိုဆရာတစ်ပတ်နှစ်ယောက်ခိုးပုံလေးကျုပ်ပြောတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်များကမခိုးနဲ့ပြောလဲခိုးရမှကျေနပ်မလောက်ပါတဲ့ဆိုတဲ့အလုပ်ကိုလုပ်ရမှကျေနပ်နားထောင်ကြည့်ကျုပ်ပြောဆရာတစ်ပတ်နှစ်ယောက်ခေါင်းလုံးကြီးထမ်းပြီးခိုးလာရအဲ့ဒီတုန်းကလည်းကျွတ်တို့အဲ့ဒီခစ်ကပလိယောဂါတွေကဖြစ်နေပလိယောဂါဆိုတာတာရှည်ထားလို့မဖြစ်ဘူးအလောင်းတစ်လောင်းပေးလိုက်ညာကြီးမှောင်နေမဲမဲပွားပြေးလိုက်ဘယ်ဘုန်းကြီးနဲ့မှသွားရမှာမဟုတ်ခဲနဲ့အဲ့လိုဖြစ်နေတဲ့အချိန်ဆိုတော့အဲ့ဒီတုန်းကတော့ပလိတ်လို့ခေါ်တယ်အခုတော့ပြည်စုရဲတွေပေါ့ဟောဗျာခင်ဗျားတို့ကလည်းမဟုတ်ဘူးကြုတ်ပြောနေတာကဟိုရှေးတုန်းကရှေးတုန်းကကျွတ်တို့ကြားဘူးတဲ့ဒီပလိတ်တဲ့အဲ့ဒီပလိတ်ကိုအခုတော့တမျိုးပြောင်းပြီးတော့ပြည်စုရဲလို့ဒီလိုခေါ်တာဒါကိုကြုတ်ပြောတယ်ဟိုပလိတ်နဲ့ရောသွားနားထောင်ပါဗျာတခြားစီပါဟိုတုန်းကပလိတ်တွေကလက်နဲ့တွေကင်ပြီးတော့စောင့်ရစောင့်တော့ခေါင်းလောင်းထမ်းပြီးခိုးသွားတဲ့ဆရာတော်ပဲနှစ်ယောက်ကြံညမူသားပြောရင်လေမူသားပြောရင်လေသတ်တဲ့ကွာဟေးခိုးပြန်တော့လေခိုးမှုနဲ့ခံရမှာပဲကဲနှစ်ခုစလုံးလှုပ်အောင်ဒီလိုလှုပ်အဲမင်းငိုကွာငါပြောတယ်တာမြတ်လာဟိုမှာလမ်းမှာစောင့်နေတဲ့ပလိတ်တွေရှိမင်းငိုဟေးဘယ်လိုငိုရအမလေးတူမာကြီးနဲ့တော့ခွဲရတော့မယ်ဒီတိုင်းငိုဟေးပလိတ်တွေနာရောက်လေအမလေးတူမာကြီးနဲ့တော့ခွဲရတော့မယ်ရှေ့ကတပည့်ကငိုတယ်စောင့်နေတဲ့ပလိတ်တွေကစဉ်းစားတယ်ဟေးမကန်းနဲ့မကန်းနဲ့မကန်းနဲ့သူတူမပလိယောဂါနဲ့သေးလာလို့သူတူမပလိယောဂါနဲ့သေးလာလို့ဆိုတော့ဘယ်စောင့်နေပလိတ်ကမှမဖမ်းဘူးဒီလိုနဲ့လွတ်သွားတယ်နောက်ကြတော့မေးတယ်တပည့်ကဆရာရဲတဲ့တူမာကြီးနဲ့ခွဲရတော့မယ်ဆိုတာဘယ်လိုလို့ခင်လိုက်ကြကွာပလိယောဂါဖြစ်နေတဲ့အချိန်ဆိုတော့တူမာကြီးနဲ့ခွဲရတော့မယ်ဆိုတော့အဆောင်တွေကလည်းပဲသူ့တူမပလိယောဂါနဲ့ဖြစ်လို့အလောင်းချလာတာပဲဆိုပြီးမကရဲဘူးဟာဒီယောဂါအလွန်လူကြောက်တာပြီးတော့လည်းပဲမူသားလည်းလွတ်အောင်ကွာဒီခေါင်းလောင်းကြီးကလည်းမင်းနဲ့ငါနဲ့တူမာကြီးနဲ့ခွဲပြီးတော့တဝက်စီယူမှာကွာနှစ်ဖက်လွတ်ခိုးပြေးကြမ်းဖန်ခိုးပါတယ်လို့ဆိုမှအခုကျွတ်တို့တိုင်းပြည်မှာနိုင်ငံအုပ်ချုပ်တဲ့ပုဂ္ဂိုလ်များကအာဏာဆက်နဲ့ကျွတ်တို့ဘုန်းကြီးတွေကတစ်ဖက်တစ်လမ်းကဓမ္မဆက်နဲ့ခိုးရင်အရိဏာရဏသံသယဘယ်လိုခံရမလဲကျွတ်တို့ကဟောတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်များကယုံနေဃတ်တွေထောင်နေနဲ့တိုင်းပြည်မှာဒီလူစိုးတွေပပြောက်အောင်ဥပဒေနဲ့အနည်းနည်းနှိပ်ကွတ်မရဘူးခိုးတာပဲအဲ့ဒီလိုခိုးမှုတွေရှိလာရင်တိုင်းပြည်ကြီးချမ်းသာတယ်လို့မချမ်းသာကြီးပွားသင့်တယ်လို့မကြီးပွားဘူးတန်ပြေအုတ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတာကလည်းတရားနာပိဋကကြီးတကယ်တမ်းစစ်ကြည့်လိုက်တော့အုတ်ချုပ်တဲ့လူရဲ့အပေါ်မှာမူမတည်ဘူးတိုင်းသူပြည်သားနာခံမဲ့လူများရဲ့အပေါ်မှာမူတည်ပါတယ်ဘယ်လိုမူတည်တာလဲဩဇာကြိုက်တယ်ဩဇာကြိုက်တယ်ဆိုတာဩဇာပေးတဲ့လူရဲ့အပေါ်မှာမူတည်တာမဟုတ်ဘူးဩဇာနာခံတဲ့လူရဲ့ပုဂ္ဂိုလ်ပေါ်မှာမူတည်တယ်မခိုးပါနဲ့ဆိုမခိုးမှမတိုက်ပါနဲ့ဆိုမတိုက်မှမယမ်းပါနဲ့ဆိုမယမ်းမှဒါမှသာလျှင်ကျွတ်တို့တိုင်းပြည်မှာတိုင်းပြည်အုပ်ချုပ်တဲ့မိဘရဲ့ဇကားကိုနားထောင်တဲ့ဖြင့်ကျွတ်တို့တိုင်းပြည်မှာကြာအန္တရာယ်တွေမဝင်လာနိုင်ခြင်းဖြစ်ပါတယ်
တိုင်းပြည်တစ်ပြည်လုံးခြုံပြီးတော့အုပ်ချုပ်ရတာကိုမဆိုထားနဲ့မိသားစုတအိမ်တော်မှာလူ9ယောက်ရှိအုပ်ချုပ်ကြည့်လား9ယောက်ထဲ9ယောက်ထဲမိဘနှစ်ပါးနဲ့9ယောက်ဒီသားသမီး9ယောက်ကိုဘယ်လိုအုပ်ချုပ်ရ။ဩငါသားအကြီးလေးကတော့စီးပွားရေးကြိုးစားရရှာတာပင်မန်းတဲ့ငယ်ရွယ်သူတွေကပညာသင်တဲ့အချိန်မို့သူတို့ပညာသင်စိတ်ထောက်ရတာကလည်းမနည်းဘူးတို့သားအကြီးလေးတော့အဝကောင်းစားကောင်းလေးဝယ်ပေးမှဆိုဝယ်ပေးလိုက်ပြန်ရင်ဟောငယ်ရွယ်သူဖြစ်တဲ့နှမတွေညီတွေကသူတို့သားကြီးဝယ်ပေးတို့ကြတော့ဒီလိုလာပြန်တယ်တခါအထွေးဆုံးမို့ချစ်လို့အငယ်ဆုံးလေးဆင်မြန်တော့လေလုံရကြရတော့ဒီကောင်တွေကဒီကောင်မတွေကဝယ်ပေးလိုက်ချီသူ့သားကြီးပဲငန်းရောက်ချင်းအုပ်ချုပ်ရတဲ့မိဘနှစ်ပါးသီးပင်လျင်ဒီလောက်တရားနာပြိတ္တအဖက်ဖက်ကကြည့်ပြီးခရင်နေရင်ဒတိုင်းလုံးတပြေလုံးခြုံပြီးတော့လှုပ်ရတဲ့ကိစ္စသည်တိုင်းသူကြည်သားရဲ့အပေါ်မှာများစွာမူတည်တယ်သဘောပေါက်ကြလားပြိဿ။ဒါကြောင့်အလုံးတကာတော်မတွေသည်အခုခေါင်းကြီးတရားဟောနေတာပြန်ကြည့်။နဲတဲ့ပြိဿကြီးမဟုတ်ဘူးငြိမ့်နေတယ်။ငြိမ့်နေတယ်ကြာနေကံရောက်ငြိမ့်နေမထင်နဲ့ခမည်းတော်စိတ်ကိုကသူတော်စင်အဖြစ်နဲ့တည်ပြီးတော့ကိုယ်စိတ်ကလေးတွေကိုထိန်ပြီးတော့ဒါဆူလို့ဖြစ်တဲ့တရားဝဲကြီးမဟုတ်ဘူးခါဘာသာရေးတရားဝဲဟာနောက်လို့ပြောင်းလို့ဖြစ်တဲ့တရားဝဲမဟုတ်ဘူးဟာယဉ်ကျေးမှုခမားတို့ကိုယ်တိုင်ယူထားလို့ကြံဒီကံတရားဝဲငြိမ်နေဆိုတာကြုတ်ပေါ်လာဂုံရှိခမားတို့ငြိမ်လို့ဂုံရှိကြုတ်ပဲလို့ငြိမ်အောင်ပြောသူးနေကြည့်ပါလားခမားတို့ဆူတာနဲ့ကြုတ်ကငြိမ်အောင်ပြောပေမဲ့လို့မငြိမ်သည့်အတွက်ကြုတ်ပေါ်မှာပဲလာတယ်ကြံဒီကံတရားဝဲကြွက်ကြွက်ညံလို့ပါကွာဖြစ်ပေဘူးလားပြိဿကြီးဒါကြောင့်အလုံးတကာတို့မှဒီအနေနဲ့ငြိမ်ဝတ်ပြီးပြားစွာတရားနာသဖြင့်ကျွတ်တို့မြန်မာနိုင်ငံမှာတိုင်းတစ်ပါးသားများမြင်သွားတောင်မှဟာသူတို့ဗုဒ္ဓဂေါရမရဲ့နိုင်ငံဗုဒ္ဓဂေါရမကိုးကွယ်တဲ့ဖယားသားသမီးတွေပြီဗုဒ္ဓဂေါရမဟောကြားတဲ့တရားတော်ကိုယူသည်သဟယဉ်ကျေးသဟနှုတ်ညံသဟတိမ်မွေ့သဟဆိုတော့မြန်မာနိုင်ငံဒီကမ္ဘာမှာအရင်ကျေးဆုံးဆိုတဲ့ဂုဏ်ကိုယူနိုင်တယ်ဒီလိုမှမဟုတ်ဘဲနဲ့နောက်နေမယ်ပြောင်းနေမယ်ဆူးနေမယ်ဆိုရင်ဖြင့်ရက်ွက်လက်ထိကြိုက်တယ်မိဘလည်းထိကြိုက်တယ်ဆရာသမားလည်းထိကြိုက်ဟာဒီထက်တခါခေါင်းကောင်းပြန်ပြောလိုက်ရင်ဘသူသားလေးပါကွာဆိုရင်ဗိုက်ကြောပြတ်အောင်မွေးရတဲ့အမေသွားပြန်အဲ့ဒါလို့ထိကြိုက်မှုတွေကိုထိမ့်သိမ့်ဆောက်ရှောက်တဲ့ကာလာသားပိုင်းဆိုင်ရာညီငယ်လေးတွေနဲ့တကွနှမငယ်လေးတွေကိုငိမ့်စိမ့်ပါစီတော့ဆိုပြီးကြိုက်တတ်တဲ့ဓာတ်စာကျွေးပြီးတော့ဟောလာခဲ့တာတော့အနှစ်20ကျော်ပြီဒါကြောင့်ဟေးဆိုတာငူတာလေးတွေလည်းသိမ့်မမျောလင်းညနဲ့ဒီထဲနောက်ပိုင်းငိုတဲ့သထုတ်ကြီးရှောက်ထားဗျာရောမပြောလင့်နဲ့ဖြစ်တလို့ကြီးဟောသွားရမှာဒီထဲလာရှောက်သေးရှင်ဗျာတဲ့ဆိုပါငိုပါအောင်လို့ရှောက်နေတယ်တဲ့ဆိုတာငိုတာကိုနားထောင်ကြလို့အရင်တုန်းကမျောလင့်ချက်ကြီးနဲ့လာတဲ့လူတွေကမဆိုလို့မငိုလို့တဲ့မလှူဘဲနဲ့တောင်ပြန်လဲတဲ့ကြုတ်လာမြောက်ခိုင်းသူတို့မြောက်တိုင်းမြောက်ရရင်ဘုံကြီးစကားပြီးပြီးပြောင်ပြောင်မနေ့ကပဲလိုင်းပြောင်းမြေပြောဒီနေ့ငိုကြုတ်ပါဆုံးကြတဲ့ဘုံကြီးတို့မမြောက်ပါနဲ့မမြောက်ပါနဲ့ဟိုတချင်းတချင်းဆိုတာကကျွတ်တူလယ်ရီဆရာတော်ဖရာများရေးထားတွေးချိုးတွေလေးချိုးတွေတိတတ်တွေဒါတွေတချင်းတရားနဲ့ပတ်သက်တဲ့တချင်းတွေဒါပေမဲ့တချင်းကိုတကယ်ထံကြမ်းကြကြရတ်တာမြောက်အောင်မဆိုဘဲနဲ့ဒီယဟန်သိက္ခာတွေကိုထိမ့်ပြီးတော့ဟောကြားတော်မူတဲ့ရှေးကဆရာတော်ကြီးတွေကတော့တိတတ်ဖြစ်အောင်တော့ရိုးရိုးလေးဆူသွားတယ်လေးချိုးကြီးဆူအောင်တော့မိုက်မလင်းနိုင်ဘူးမြိုက်ခင်းရတဲ့ညာစီမှာခါရောမီတီမဝေ့နိုင်ဘူးဒီကွေ့တွင်နေကုန်မျောပြန်ရတယ်ဘွယ်ဆိုတော့ဘယ်သချင်းဖြစ်တော့ကျောက်ကသချင်းဆိုတကယ်သချင်းလို့ဆိုတဲ့ဘုံကြီးဆိုတော့ဂျာနီကန်သချင်းဆိုတဲ့ဖြစ်တယ်ရေးထားတာကိုတကယ်ဆရာတော်သမတော်ကြီးတရားနဲ့စက်စင်းတဲ့သချင်းမိုက်မလင်းနိုင်ဘူးမြိုက်ခင်းရတဲ့ညာစီမှာအာဆိုတော့ဂျာနီကန်သချင်းဆိုတဲ့ဖြစ်ဒီတိုင်းဖြစ်နေတယ်ကြောက်ခံနေရတာပြောပါတယ်ခါရောမီပြီးမဝေ့နိုင်ဘူးခါရောမီပြီးမဝေ့နိုင်ဘူးဒီကွေ့တွင်နေကုန်မျောပြရရတဲ့ကွယ်အတော်မသာနိုင်တဲ့ရဟဝေဆိုတဲ့ဂျာနီကန်သချင်းဆိုသချင်းမို့လို့ရေးထားတာရသမြောက်အောင်ဆိုပြန်တော့လေဂျာနီကန်သချင်းဆိုတဲ့ဖြစ်ပြန်ရောအဲ့ဒီတော့မဆိုတာကောင်းခုနသောရမဟုပြောဗျာအာခွက်ကြကုန်ပါပြီဒီတော့တချင်းရလို့တော့ဒွေးချိုးလေးချိုးတွေရေးထားပါရရတ်တမြောက်အောင်မဆိုတော့တချင်းရလို့မပေါ်လွင်ဘူးတကယ်ရတ်တမြောက်အောင်ထံကြမ်းကြကြဆိုတော့ကျုပ်အပေါ်မှာတချင်းလို့ဒီလိုလာကတ်ရဒါကြောင့်တရားနာပြိဿရှိပါစေတော့လေ
干谁奶奶参加吧？我说，因为亚洲人的表我们的话，白当要过的么子？干谁参加吧？我说，可能毛泽东在家从别当的就表，么共产党没当表我们的话，俺人家他妈人家没当没有他心那样，就因为别动啊，但木里不一样难出来事，但木里但木里，哎你但木里不一样难的，都要印度人那个。马跑五路地路跑的去，毛家那干木来的全都把我们家个奶奶养出来是吧？没多少个，马他个，等下间忙包酒耶，都等下间个忙包酒的，等下间忙包酒耶，哎我问嘛吃八卦，俺心里头给他们媳妇哈，哎先要咱们媳妇钱看嘛，啊啥子？哎呀呀，你个老人不嘛吃肯的，等下间门上小妈妈瓜，手臂头我看出看，毛家那嘞，再不爱穿是吧着？忙不住个，哎妈，问出来比啥啥呀呀上香。那马云离开时候，马跑我帮忙去。马跑我个了，忙不住个，这样那边个去，啊，过瘾个就去。第六个月那才十多米大呢，那心酸去了，给家发作嘞。咱屋里毛阳男的带过来的苦嘛，张牙呢，你一到边么把不，边么把不这样那边个。爸爸的后啊谁要一点玩意叫妈爸爸的样子比的。你看大大的变了没的但母的不要能加从一的太粗重。妈跑屋里可能我下的不。我有比的你拿来的妈跑变妈不比的。你如果跑变没的你拿来的这样子比的。那我们拿那么干嘛拿着从你走路。当我的病比穿干路也在前面围路。比说的那人弟弟家家有产比较好，俺要那些十多万没打呢，你哪个人忙不如你呢？跟南面的别都标比较咕噜些三样，超俺呀超俺呀，啊进来么也不话要多啊呗，一路进来么也不话要多的，请看嘛，我讲那这样那比当没在乎，没在乎，咱呀谁顾比偏了，哎那问，哈，嘿。得谁得谁？哈，不开心，为了谁要骂你瓜？杨南玉骂你？啊，没得比不拿的不拿的，得谁抢着骂？我爸不管，俺们谁爸不不开心呀？马跑五，马跑五，马跑五都过来的话，一年俺出来，没理，留下跑多，那么玩？嘿，得谁得谁？嘿，马跑五，得谁没跑不过？俺们谁爸不？俺其他着急的话也叫嘛，谁顾比没走路比俺拿的的？好多。那他妈可咋了呗？哎，我可咋了？没在乎说你可的。哈哈哈！啊，你录的话都会演的嘛？我看到可代表啥呗？没在乎说你可代表着毛国有个面当么看饭呢？毛阳南进来，马跑五进来，邓爱静，哎，没得干么在乎呢？好像没在把我的手里嘛没呢？你管的么在乎没路？苦手嘛，闹心受着，路么这边都是表扬嘛，不睁眼睛，没脱多的是那个，这老阿英光阿跑出来嘛，阿睁眼睛脱多，阿阿英光，这老没英没的脱，他们乖乖，阿面那不么的话不表白着，没这边说路穿的都比着，当阿罗的本事在吃面歪了。俺为没在你们家没跑物业阿婆嘛，俺家那些媳妇没打，但现在没工厂呢，没打呢，吃看发着嘞。没单位出来呢，边么拉的，闹出俺就闯俺家呢，咕噜才上路。赶快都阿进来么呀？不话要你话的，赶快快快。嗯？谁搞俺一管？俺把路拖嘛着？他俺那家呢一管？家要么家家管？俺那俺里面面俺把你管？那个，俺可就咱没苦瓜，没苦苦苦瓜，俺才一瓜，八百一万的瓜没，这个没得，这啊八八不了，龙哪个也在个，龙那马跑屋里个，那个俺，就看八百，多来多哇，多来六百呢，哈哈哈，你也来个来个来六多，可能要养不死的话，要讲出来没嘛比我压的。一个要家出的没嘛表没压过了，哎，没嘛表的家的没嘛出来考了八的，咋都没他？没嘛出的没嘛人跑步，没考嘛八步，
ตาลุเตะลุแพ้วายตะเนกงท้ายนี่อเมยตั้วขอเนี่ยกางเล่เตะตะล้องไม่ถ่ายเนี่ยซ้าจิ่งตอกฉิมมันไม่ดีดูลากันเล่แม่ลาเตะอเมยขอတော့บาပြောတော့กางๆไม่ได้ชุบไก่น่ะขยะไก่น่ะล่ะไม่มาไรหมูอเมยขอลงไม่อ่ะฮะโหไม่มาขอတော့ยะล่ะเปียโหไม่มาสุดาตู้หัวပြောတော့ตีบาเนี่ยคุมนัดดีบีตั้วเตะจีนซูซ้าฉิมมันตอกฉิมมันไม่ดีตะล้องถ่ายยะล่ะลาแก่ลุโบเกเล่ซวยขอတော့งาลาไม่รู้ไส้กูนี่ล่ะ ถ้าเราไม่มาซวยขอย่าเด้อดีอยากจ้าดิยกกระดาပြောดาวะกั้นจิโหมาซวยเพียงไล่ตั้วตูပြောတော့ย่าตูซวยတော့ย่าเหนี่ยวตะมาใหญ่กว่าบ่เพียงผู้ดิกฤษตะยาซวยมั้ยตะยาซวยมั้ยเงินเงินไม่ยากกว่าโตไม่พอมั้ยโคอยู่ดาโห่ๆๆๆงาไม่เสียอู้ทีนโลอยู่ได้สุดาท้าบ่กว่าอะกูงาเสียได้สนโลอยู่ได้สุดาท้าบ่ไม่เสียโลเปลี่ยนล่ะมาတော့มิ้นขวาผู้ก้องเถอะขวาไหนผู้กว่าเฮ้บ่ขวาไหนตะยาซวยมั้ยกว่า อ่ายวาลูจีเดตไบยวาลูจีมาส่งแจ่ลุไม่อยากแม้ส่งแจ่ยะมะแลมะพ่ออูเมจีไล่ตอมะพ่ออูเดงัดตุมาจีมองยันไนงะเงินเงินเมยะหมูตู้บ่เมตตาเมียนเป็ดตะล่ะมะเป็ดบ่ผู้บาจีเอ๋เงินเงินเมยะสู่ร่อเตบีทินลุดาน้อมไอ้หนองปุไล่ตาบ่าเด้มะเตบู้สู่เปียนร่อแลตู้แลจม่าฉิดตาเว้บาจีเอ๋อะดาเปียนมองบ่อยู่เลยย่อ ไอ้เตเรโซโลไอ้หนองปุดาถ่าบ่าတော့งัดตุมาตูไม่เสียโลเปลี่ยนล่ะมาတော့เงินเล่นป้องบีมองบูอยู่เยอะอ่อมานี่สึกก็ปัดไหนเลยล่ะเอ้ยหลูเนี่ยตกไม่ปัดไหนกูตัวละโคตึกพี่รออยู่ดาหมอกกูชายยอกตัวส่งพี่รออยู่ดาหมอกกูเตบีโซโลงายะ20ชิ้นตัวเมตตาก็ท่องงายะกูจ๋าดามาเอ๊ะถ้าเพียงโตတော့ไม่ทรงปัดไหนกูเบยยงเด็ดลงมาไม่อยากกูคุณหนองมองจวันยงหยอกตัวอ่ะ คุณหนองมองจวันยงหยอกดอกคุณหนองมองจวันก็เตียนน่ะปฏิสัยกันๆกันเมนูดีโลลุจักเว้ยเด้คุณเนี่ยหลอกดอกท้าได้จ้ะยีซิ้งตะบอกไม่สินเสียหูคุณเนี่ยปฏิเสธดีเตียนก็ซ้องจ้ะเปลี่ยนตัวอ่ะย่อมองยันนายเองมองโบอยู่เยเปลี่ยนตัวจ้ะมัดพ่ออู่เล้กะโกยันไหลเนี่ยอตูเนี่ยมาโลโลโกโบอยู่กูก็ป้องย่ามาโลโลเตี่ยวหยอกเนี่ยหนีมาดอกขึ้นมา200ตะลุงซื้อยินดอกตับป่วยผิดเลยแม้ ယောက်ျားတယောက်แท้မိမဆိုတာကတော့ယောက်ျားကောင်းတော့မောင်မတထောင်ကိစ္စမရှိဘူးတဲ့မိမတယောက်แท้ဆိုရင်တော့စကြမှာမဖြစ်ဘူးလူသားမှုကြီးလည်းအဖြစ်မခံနိုင်ဘူးငါကိုရနိုင်အတူတူနေရမလို့လို့မောင်ဘိုးယူတူတူနေရမလို့လို့နဲ့မဖို့ဦးလေးစိတ်တစရောဂါဖြစ်ပြီးဟောခုံတော်မောင်ကြပါအိမ်နဲ့အနစ်စာရောက်ပေးရှားပါလေဗျာပေးတော့အလောင်းကြီးပြင်းလို့ဖယ်သမားတွေနဲ့ พอจีเฮ้มาลักษณะน่ะเพลมาจะต้องเงินเงินเนี่ยရှိနေတာပဲဒီတော့တရားနာပြိဿာကြီးအဲ့ဒီလိုเพลมาတွေเนี่ยဝိုင်းခွဲပြီးတော့လူကြီးလူကောင်းတွေเนี่ยလက်ဖက်ပွဲတွေเนี่ยကွန်အစ်တွေเนี่ยဒီလိုနေကြထိုင်ကြတော့တရားနာပြိဿာကြီးလာပြီဘသူအရင်ရောက်လာတော့ဆိုတော့မောင်ရနိုင်အရင်ရောက်ပါကြီးပါကြီးဟာတမှုလေးကိုရနိုင်လာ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 ဒီလာလာမောင်ကြီးမင်းနှုတ်ဆက်ရစိတ်တော့မကောင်းပါဘာပြုလို့လဲခင်ဗျ ถ้าบาอยู่ลูกอ่ะมะเลยกว่ามิ้นอลาก้องไปมะลูอฉิ่งน้องบีมองยานายอยู่อ่ะมะลูลูมองโบอยู่อยู่อ่ะมะลูลูเนี่ยจ้าก็สึกตุยปยาๆพี่แล้วมัดพ่ออูเลยอนิจจังยောက်ทัวชาตะกวยอะล้องน่ะจี้တော့ดาบะปยาเนี่ยกวยคุณเองก็มาคองทวนไปบะดาทุกข์บาเว้ยบะเอ๊ะๆทุกข์นี่หนอกท้าတော့กว่าจ้ะล่ะตะเกลุมิ้นฉิบบาดิโซดิมัดพ่ออูเลยดิโลเตยตัวได้เฉยคามา มัดพ่ออู้เยตะโจซี้เนี่ยงวยงาอย่าหลอกต้องเมตาวันอยู่มาผิดไปเว้ยเปียไม่อยู่ไหนผู้ย่ะไม่อยู่ไหนผู้บาจิเป้เนี่ยเปียฉิดต่อตู้เตร่อผู้อะลองไม่ลุ่นไหนผู้ตะเกซอยิงจุ๊บเปรถ้าอู้เนาะต้งนี่ต้งมู้ดอตู่ส่องผู้กองไม่ส่องแม้เนี่ยน้องไอ้หนองอยู่ดาจุ๊บอปอกูตู่ไม่ฉิดหลูบ่ตู่เมตตาไม่ไขเน้หลูตะโจซะยิง 那我们不就搞了？要把你把你，哈，我不就，来来来来来，马马婆屋，马婆屋，哎哎哎，叫我马婆瓜，没阿拉搞没的，一路过去，人家闹我阿比，没路那样样，嗯，家嘛，爹娘比着，谁多干要比，没啥奶，没当奶奶，乖，马婆屋里阿内啥要，毛人康尊他的，阿老垃圾着，阿老垃圾着，爹，马婆屋。 มาเลกูโจเนี่ยอาจีเนี่ยโซบิอะลองนี่คองเนี่ยไต่ပြီးတော့คองကြီးคองเนี่ยไต่ပြီးပြေးငိုတယ်ကဲကဲကဲပေါ့ပေါ့ပြေးငိုတာနောက်ထားတော့ခွဲ့ငိုတာနောက်ထားတော့ဒီလိုခွဲ့
ဒီမတ်ဖို့ဦးလေးရဲ့တကြိုစိတ်နဲ့ပတ်သက်ပြီးတော့မငွေ900ပါအားလုံးတောင်းယူနိုင်မှာမလားလေ။ဘာကြီး900မဟုတ်ပါဘူးခင်ဗျာ။မတ်ဖို့ဦးနဲ့ပတ်သက်လာရင်ကုန်ကြတဲ့ငွေကြီးကျွန်တော်အားလုံးတောင်းယူတယ်ခင်ဗျာ။ကျွန်တော်အကောင့်တောင်းဝယ်ယူတယ်ခင်ဗျာ။မတ်ဖို့ဦးနဲ့ပတ်သက်တဲ့တကြိုစိတ်တွေသူများတပြားမှမကုန်ရဘူး။ကျုပ်တောင်းဝယ်ယူတဲ့ကျုပ်သူ့အပေါ်ချစ်ခဲ့တာမခိုင်းရတဲ့ဒီဘွားပမာမတိမြဲတဲ့1500မေတ္တာနဲ့ချစ်ခဲ့တာမဟုတ်ဘူးခင်ဗျမကုံဆုံးနိုင်တဲ့928သူမေတ္တာနဲ့ကျွန်တော်ချစ်ခဲ့တာဒါတော့တာဝန်ယူသဖြုတ်အဲ့ဒါလို့တာဝန်ယူသဖြုတ်လို့လေတရားနာပိဋကပြောလိုက်ရောအေးအေးကောင်းပြီလူကြီးမင်းတို့ကြားကြတဲ့အတိုင်းသူတို့တရားသူတို့ဆုံးပြပြီးကြပါပြီခင်ဗျာအေးငါတူမမဖို့ဦးလာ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 ထွက်ခဲ့တော့ထွက်ခဲ့တော့ကောင်းကတက်တက်မဲ့ပြင်ထားတာဖဲသမားတွေနဲ့အဟုတ်တူအောင်လုပ်ရတရားဆုံးပြလွယ်တာမှတ်မဖောက်ဦးလေးကထွက်လာဟင်မဖောက်ဦးအမလေးမပြေလို့တွေ့ရမွေးအာရန်တိုင်းကြီးပြင်းဖက်တာကိုစိတ်လိုက်928ကမပြင်းထန်ဘူးပြိတ္တသူကတော့ခြေပြင်းညှင့်ညှင့်မဲ့ပြိတ္တ1500တဲပြင်းဆိုပါလားပြိတ္တကြီး1500မပြင်းဘူးလားသိရလားနဲ့မြုံတယ်သူတို့ပြည့်ဖက်တော့ခုံတော်မောင်ကျပန်းကဟေးမောင်ရနိုင်ဆုံးဆုံးနောက်ဆုံးနောက်ဆုံးမင်းနဲ့မဆိုင်ဘူးမင်းနဲ့မဆိုင်ဘူးမင်းတို့တရားကိုငါဆုံးပြတ်ပြီမဟုတ်မင်းတို့ကိုယ်တိုင်ဆုံးပြတ်သွားကြသည်မောင်တို့လူကြီးများသက်သေအသိပါများငါတယောက်တည်းဆုံးပြတ်တာမဟုတ်ပါဘူးမင်းချစ်ချင်းမေတ္တာသည်ရေဘွက်ပမာမတည်မြဲတဲ့ကနန်းများတော့လေ1500မေတ္တာဆိုတာသိရင်မေတ္တာတဲ့ဝါသနာမှုဟေးဒီမှာဒီမေတ္တာစီမင်းပိုင်ဆိုင်တိုက်တဲ့မေတ္တာမဟုတ်တော့ဘူးသေပြီအထီ928သူရဲ့မေတ္တာနဲ့မကုံဆုံးတဲ့မေတ္တာနဲ့ခြေတော့မောင်ပိုးပြူသာလျင်ပိုင်တိုက်တဲ့မောင်ပိုးပြူနဲ့ပေါင်းစည်မောင်ရနိုင်မင်းဒီကနေ့ကစမဆိုင်ဘူးပြာသုံးပြပေးဘယ်လိုမေတ္တာတဲ့တုံးဟေးဟုတ်ပါဗျာသောသောကပြောခဲ့တယ်ဘယ်လိုမြစ်တာလဲမကုံဆုံးသောမြစ်တာမကုံဆုံးသောမြစ်တာဆိုတာခဏဘယ်လောက်ရှိတုံးလဲ928သွယ်မြစ်တာအဲ့ဒီမြစ်တာကဘယ်သောခံမှမကုံဆုံးဒါကြောင့်တရားနာပရိသတ်ခုံတော်မောင်ကျပန်းဆုံးပြပေးတဲ့တန်ရှင်းစင်ကြယ်တဲ့အဲ့ဒီမြစ်တာလေးကိုဒီကနေ့ကျွတ်တို့တိုင်းပြည်သားတရားတော်များတွေလေးစားကြသမ်းပါကောင်းဘူးလားပရိသတ်ကြီးဒါကြောင့်ကျုပ်တရားဟောနေရတဲ့ဘုန်းကြီးတရားတော်မတွေရဲ့အပေါ်မှာသန့်ရှင်းတဲ့928တွယ်သောမေတ္တာကိုလက်ကင်ထားပြီးသွားခဲ့တဲ့တိုင်းပြည်လဲအတော်နှံ့ပါပြီပြိဿ။ဟောတခြင်းဆိုငိုးနေတဲ့ဘုန်းကြီးပဲမယ်လို့တိုင်းပြည်လက်ခံလာခဲ့တာအနှစ်20ကျော်လောက်အခုတော့တော်ပြီလို့ကျုပ်ဆုံးပြတ်ထားပါ။ဆုံးပြတ်တာလားလျှောက်တယ်မငိုလို့တဲ့မနေ့ကပြိဿတဝက်လောက်မဟုတ်တော့လည်းပဲနောက်ပိုင်းကပြန်နေပြန်မေ့စီလို့တကယ်ငိုတာကြိုက်ရင်လေလာခဲ့လို့တယောက်တည်းငူပြပါရစီဟုတ်တယ်လေကျုပ်တော့ဒီတိုင်းပဲပြောလိုက်ကျန်ဒီကံတရားပြီးရှေ့ပိုင်းမှာဝိပဿနာဟောတယ်နောက်ပိုင်းမှာဇတ်ထုတ်ဟောတယ်ဘယ်လိုပင်ဝိပဿနာဟောပေမဲ့မပေါ်လွင်ဘူးဘာလို့မပေါ်လွင်တာတော့ကက်ဆက်တင်နားထောင်လိုက်တချင်းသာငူချင်းသာမကြားရရှေ့ပိုင်းဝိပဿနာဖမ်းမှဖမ်းမယ်ရှေ့ပိုင်းဝိပဿနာကိုမဖမ်းလို့ကက်ဆက်သမားအပြစ်တင်လို့မရဘူးကက်ဆက်ကိုအငှားဖွင့်တဲ့လူကစပြီးတော့ဝိပဿနာကျုပ်တရားတိတ်ခွေလေးတင်လိုက်တော့အဲ့ဒါကြီးပြင်းစရာကောင်းလုံးလို့တဲ့ဟိုငိုချင်းပါလာချရအောင်ပါသူတို့ကြိုက်တာသူတို့လှုပ်ကြသည်ဒါပေမဲ့လို့ကျန်ဒီကံတရားနားထောင်လိုက်တချင်းဆိုငိုချင်းချနေတာပါကွာကျုပ်ပေါ်ဒါပဲတောင်းအတင်ခံရတောင်းအတင်ခံရုံနဲ့လားမဟုတ်ဘူးလူပြက်တွေမင်းသမီးတွေမင်းသားတွေကစကျုပ်ပြောလာပြောလာတော့ငါလျှော့တာကောင်းတယ်ဇာယုံနဲ့ကျုပ်နဲ့ကပ်ပြီးဆုံလိုက်ရင်အဲ့ဒီဇာယုံမသက်တာအငြိမ်ဝဲဇက်ပွဲကြည်ကျင်ပွဲဆိုတာတော့အသာထားတော့ဒီတော့ကျုပ်လည်းတရားဘုန်းကြီးဘုရားရောက်မှသိုးငူဟောတော့မင်းသားမင်းသမီးမြတ်ဆောင်တို့လည်းအတော်ခါရဟောကျွတ်တို့ပြောရအောင်ဝင်းဘိုတို့ညီကိုဟိုရွှေမန်းသားများလေအောင်သန်းတင်ကြီးကွာတဲ့ဒုဖေလက်ထက်တရားတွဲလာတာကြာပါပြီတဲ့အသက်ကကြီးလို့ပရေတွေလည်းတွန့်ကုန်ပါပြီတဲ့တို့နဲ့တော့မကိုက်ပါဘူးတဲ့ကြာနီခံနဲ့တွဲဖို့ကောင်းတော့တော်ဆိုးတဲ့ကောင်းကြီးဒီထဲမန္တလေးမြို့ကအငြိမ်မင်းသမီးဗေဒာဆိုတာကျုပ်တပည့်ကျုပ်သမီးလေးလို့ချစ်တယ်ယတနာသုံးမအလွန်ကြည်ညိုတယ်အဲ့ဒါကျုပ်တရားနာပိဋကဆွမ်းကျိုးတွေရေကျိုးတွေကြံဒီကံဖိတ်ခေါ်တဲ့သချင်းတွေကျုပ်ရေးပေး
ดาเรซูတော့တရားနာပြိဿကြီးကျုပ်လှဲ့ပြိဿကွာတဲ့ဇန်ဒီကန်ဆရာတော်ရဲ့တပည့်တယ်ကွာမဝိတာကဇန်ဒီကန်ဆရာတော်ကလည်းကွာပေါက်ပေါက်ရှာရှာတွေဟောပါပြီနဲ့ဒီဘုန်းကြီးမင်းသမီးတွေနဲ့ယင်းနှီးနေမှာတော့ကွာဆိုပြီးထွက်ပြေးသည်ဒီသမုတ်အဲ့ဒါတိုင်းကြီးတော့ဘွယ်ပေါက်သွားတောင်ဘူးမြို့မှာပြိဿနှစ်သောင်းကျော်လောက်နဲ့စောင့်နေကျုပ်ကမရောက်ဘူးလမ်းကမ်းပြက်လို့ပြောဝဲမှာစောင့်
ဝေဖန်ချက်ချကြအဲ့ဒီလိုဟုတ်ပြီလို့ဝေဖန်ချက်ချနေတော့ကျုပ်နောက်တရက်ကိုရောက်သွားတယ်တောင်ဝင်မြို့ရောက်သွားတော့အမေတီးတူတီးတူကျုပ်တရားပလင်ထောင်းကဘယ်မှပြည်တာနဲ့ရတယ်ဘယ်ဟုတ်တူမှာတခုလာတာအာမင်းဘယ်ရှင်ရပြန်ဝေ့လာမှာတောက်တဲ့တောက်တဲ့လူလာမကြားကိုကန်လို့အဲ့ဒါကျုပ်တကယ်ကိုယ်တိုင်ရောက်လာပြန်တော့လေမန်ပေတာနဲ့မဟုတ်ဘူးပြိဿာလိုင်းပြောင်းသွားမန်ပေတာမဟုတ်ဘူးဂျာနီကန်ဆရာတော်ရုပ်ရှင်မင်းသမီးတင်းတင်းညိုနဲ့ထွက်ပြေးဗျာအာတိုင်းပြည်ဘွက်ကိုပေါက်လို့ဟေးညီတော်နောင်တော်တို့ငါဂုံလို့ပြောနေတာမဟုတ်ပါဘူးတို့လေဒီဟာတွေနဲ့အပြောခံရလို့ဂုံမရှိပါဘူးသူတို့ခမရများလည်းဂုံမရှိပါဘူးခံရတာခံရတာနာမည်ကြီးရင်ဒီဓမ္မရာဟာခံရမယ်ပြိဿာဒါကြောင့်အခုတော့လေတရားနာပြိဿာမတုံ့လှုပ်ပါဘူးပြောချင်ရပြောကြတော့အသေးတွေလည်းမာကုန်ပါပြီအရေးတွေလည်းထူးကုန်ပါပြီမနာနိုင်တော့ပါဘူးမာမာအေးဆိုတဲ့သချင်းလိုအသေးတွေမာလို့နာလဲနာနာအဲ့ဒါလို့ဖြစ်နေပါပြီအခုတော့မနာနိုင်တော့ပါဘူးတရားနာပြိဿာဒီထက်ကြံဒီကံတရားဝဲမှာနှင်းကလေးမိုးကလေးကြတဲ့နေရာရာသီဥရုကြောင့်ဒီမျိုးရင်ကျင်းမှုဇယုံဟောတဲ့ရုံအပြင်မဲ့လူတဝက်လောက်ရှံထွက်ဖြူမျိုးမဆန့်လို့ပြင်မဲ့ထုတ်ဟောရတကုံးမျိုးထခိုးနဲ့ဇယုံကြီးမဆန့်ဘူးဇယုံရှိတဲ့မြို့တိုင်းမှာကြံဒီကံထရာတော်ရဲ့တရားဝဲကိုရာသီဥရုမိုးလေးကြောင့်ဇယုံနဲ့ကျင်းပါတယ်ပြိဿရှမ်းရှံထွက်တော့သတင်းလုတ်လာကြံဒီကံဆရာတော်တရားဝဲယုံသွင်းတာတဲ့ဖြာတစ်ချက်30အာကျုပ်တော့ခန်းနေရတာကိုလိုလှဲ့ပြောလိုက်ဒီလိုလှဲ့ပြောလိုက်နင်းရောမရှိတော့ဇက်ယုံနဲ့မိုးလုံးလေလုံးဟောပြန်ပါတော့လေတရားနာပြိဿရေကြံဒီကံဆရာတော်ကကန်တလိုက်တင်နဲ့အလုတ်လုတ်သာပြန်တယ်ကြာတော့ဘွက်ကိုပေါက်လို့ဒါကြောင့်တရားနာပြိဿရေတရားဟောရတဲ့နင်းရောမှသချင်းဆိုငိုချင်းချလို့တိုင်းပြည်ပြည်အာယုံ၅ပါးများတဲ့အချိန်ခါဆိုတော့ကြိုက်တဲ့လူနဲ့မကြိုက်တဲ့လူစာကြည့်လိုက်တော့ကြိုက်တဲ့လူကအတော်များပါအတော်များပါအတော့ဆိုတပြေလုံးလိုအတော်များပါကြိုက်တဲ့လူများသလားမကြိုက်တဲ့အပိုင်းကလည်းရှိကြိုက်တဲ့အပိုင်းကတော့အာယုံ၅ပါးပဲမှကြိုက်ကြတာသူတို့ကမှားတဲ့လန်သွားကြိုက်မကြိုက်တဲ့ဘက်ဆိုတာကကျွတ်တူသူတော်စင်များရဲ့ဘက်ကပြန်စီတော့သင်္ကန်းဝတ်ကြီးနဲ့သချင်းဆိုတာနှက်ခေါင်းရှုပ်နေရကဲရဲ့နေရကျုပ်လောက်ကမှားနေတာကျုပ်ပြီသဖြင့်တော်ပြီလို့ဒီအချိန်မှနောက်မဆုတ်ရင်လေဒါတဲ့ဘယုံဒုက္ခဖြစ်ဖို့ရှိဒါကြောင့်တော်ပြီပြိဿာနောက်ဆိုလို့ငိုလို့မတော်တော့တဲ့အချိန်ကျုပ်လိုင်းပြောင်းပြီးတော့ဟောပြရစီတော့တခါတခါလေးတို့ကစိတ်ခံဆိုတာလောက်ကတော့ရှိပါစီတော့သဲသဲမဲမဲကြီးငိုလို့တော့မတော်တော့ပါဘူးဩခင်ဗျားတို့ကလည်းကြီးတယ်ကျုပ်ကလည်းအကြောင်းတော့ပြောပြောပြရတယ်ပြိဿာဟဲ့ဒါကြောင့်တရားနာပြိဿရေဓမ္မကတိကကြာနီကံကိုအကြောင်းပြုပြီးတော့ကြိုက်တဲ့ဘက်နဲ့မကြိုက်တဲ့ဘက်နဲ့လက်ဖဲရေးဆိုင်ခေါက်ဆွဲဆိုင်မုံညီဆိုင်ရံဖြစ်တာဒီလည်းများလာပါဘူးများလာပြီပြိဿရေကြာနီကံအပြစ်ပြောကြာနီကံတိတ်ခွေပေါ်သမျှဝယ်တဲ့လူနဲ့သွားတွေ့နှောင်ချင်းချကြဗျာမကောင်းဘူးတကားစစ်ထိုးကြတယောက်နဲ့တယောက်ရံဖြစ်ကြအဲ့ဒါမျိုးပြည်မြို့မှာရွှေဆန်းတော်စီခြေရင်းမှာကျွတ်တူလက်ဖဲဆိုင်တစ်ဆိုင်ရှိကိုမောင်နေတဲ့တရုတ်တရုတ်ကျုပ်တရားတွေကိုသူအစကလည်းမနာဘူးဘယ်တော့မှမလို့ဘုန်းကြီးရှင်းမခေါ်ဘူးတရားလည်းမနာဘူးတရုတ်လူမျိုးနောက်တော့ကြံဒီကံတရားနာတော့သူတိတ်ခွေတွေရန်ကုန်မှာလာလာပြီးတော့ဖတ်သမျှသူအကုန်သွင်းအကုန်ရှိတယ်ဇတ်ထုတ်80ကျော်လောက်အဲ့ဒီဇတ်ထုတ်တွေအကုန်သွင်းပြီးတော့လာသမျှလူသူကကြံဒီကံတရားဖွင့်ပြကြံဒီကံတရားဖွင့်ပြတော့လူတယောက်ကဒီပေါင်းများတယ်အဲ့ဒါဘယ်လိုလုပ်လဲအကြံဒီကံဆရာတော်ပါတဲ့အဖွင့်မှန်များတော့ချင်းဆိုတဲ့ဘုန်းကြီးသာမကြားကြမှာဘူးဒီမှာပေါက်နေတဲ့လူနဲ့တူပါရဲ့ဟောလေပေါက်တော့ तू ကရင့်ပြီလေဖဲချခြင်းမလို့ဖွင့်မနဲ့ပြရတဲ့သချင်းဆိုတဲ့ဘုန်းကြီးကမကြားခြင်းမဘူးမဟုတ်ပါဘူးများတဲ့သချင်းနဲ့ဆိုတာမဟုတ်ပါဘူးတဲ့အာခင်ဗျာကျုပ်ကြားလိုက်ဒီကိုတော့အတန်ဖြင့်သချင်းဆိုငူချင်းချတာခင်ဗျာအလုပ်တရားပါမဟုတ်ဘူးတဲ့
ဟုတ်ဘူးတဲ့ခင်ဗျာဝိပဿနာဟောရင်နာမလားမာဒီဘုံကြီးဝိပဿနာဘယ်တော့ဟောလို့တော့ခင်ဗျာနာမလားဝိပဿနာဆိုရင်နာမယ်ပြုတ်ပြုတ်မယ်ကျုပ်ကားတဲ့ကျုပ်လည်းဖိဆိုင်လာသည်ခင်ဗျာတရားပြီးဆုံးအောင်နိုင်ရင်လည်းဖိချူလကားတိုက်တယ်ဒူးရတဲ့သေးတယ်မှုန်နဲ့ကျွေးတယ်ခင်ဗျာလေတဲ့ဟိုဝိပဿနာတရားကိုဆုံးအောင်နာမလားအမာဒီကိုတော့ခင်ဗျာဝိပဿနာဟောဆုံးအောင်နာမယ်ကဲလဖိချူတိုက်တယ်ခင်ဗျာအလကားညော့ဒူးရဘူးလိုက်ချဘူးတော့ညော့မုံကငါးခုပိုက်ဆိုင်ရင်စားသွားအလကားပြုတ်အဲ့တခုတော့ရှိတယ်နော်တရားပြအောင်မနာရင်တော့ဒါအလကားမဟုတ်ဘူးသူတန်ချင်းနဲ့သူခွင့်ရောသက်ကာယဒိဋ္ဌိဖြုတ်ခါအဲ့ဒီသက်ကာယဒိဋ္ဌိခွဲခံတရားကိုခွင့်လိုက်တော့မုံလဲစားပြီးပြီလဲဖဲ့ရည်လဲတောက်ပြီးပြီဆေးလိပ်က၃လိပ်ကုန်ပြီဒူးရ15မိနစ်လောက်ကြာတော့ကောင်းပါဗျာတဲ့ဒီလိုမဟုတ်ဘူးထင်လို့တဲ့ကျွန်တော်ကသို့တော်လည်းပဲကျွန်တော်အိမ်အလုပ်ရှိသေးလို့ခင်ဗျာတဲ့မတ်တရခင်ဗျာပြမလို့လားတဲ့ဟုတ်တယ်ကျွန်တော်ပြမလို့တဖဲ့ချူကဘယ်လောက်ကြာဒူးရဆေးလိပ်ကကလေးပြ90မုံကခင်ဗျာဘယ်နှခုကုန်အလုံးကဘယ်လောက်ကြာပြေးပါခင်ဗျာခင်ဗျာလကားတိုက်ကြတိတ်ဆုံးအောင်နိုင်ရင်လကားပဲတိုက်နိုင်ဘူးဗျာတဲ့ခင်ဗျာဝိပဿနာမဟောဘူးပြောတယ်ဟောတော့15မိနစ်နဲ့ခင်ဗျာထမရဘူးတဲ့အဲ့ဒါပြေးပါတဲ့ဇွတ်တောင်းအဲ့ဒီတယောက်လူမျိုးသည်သူ့သန်းလေးတွေကိုရှင်ပြုတ်ပြီးတော့ကြာနေကညပွဲမရလို့နေပွဲနဲ့ရှင်ပြုတ်ပါတယ်ပြိဿတည်မြုပ်မှာကြာနေကနေလှေကားတက်ပေးတယ်ဘုန်းကြီးဓမ္မကထိကထဲမှာအောက်ပိတ်ဆုံးလှေကထင့်လို့ရှင်းရှင်းဝန်ခံဟောရတယ်ဘုန်းကြီးကျုပ်ဆိုတာငိုတာလေးတွေဟာညီငယ်နှမငယ်တွေဘယ်တရားဝဲမှမသွားတဲ့ကလေးတွေဒီတရားနာရတာမဆိုးဘူးကွာကြာဒီကံတရားနာရတာမပြင်းဘူးကွာတခါတခါတော့ချင်းလေးရဆိုလိုက်သေးကွာဟေးနားထောင်လို့ကောင်းတယ်ကွာဘာပဲဖြစ်ဖြစ်ကျုပ်ရှိကိုဒါနဲ့ဆွဲခေါ်လို့ရောက်လာရင်ကျုပ်လိုချင်တဲ့ပုံစံဘာသာရေးတရားတွေပွင့်နိုင်တယ်ဆိုပြီးတော့လှုပ်လာခဲ့တာမှန်တယ်ဒါပေမဲ့လို့ဓမ္မကထိကထဲမှာကျုပ်ကအောက်ပိတ်ဆုံးဓမ္မကထိကนี่เว้ยธรรมกฐิกะเนี่ยอปอกูมาถีบ้าปกขัดชิ้นไม่ปิ๊วเว้ยเนี่ยตะบ้ามาปกกูก็ผุปกขัดเลยินเป็นจุกก็เปลี่ยนพี่တော့မฉีပါเว้ยเนี่ยกูเตียกูฮ้อแกดิบุงนี้ถ้าจังหลีก้าตัดไปดาจุกตัดไปดาหลีก้าเนี่ยอธิเมียนเตียดินาနိုင်အောင်กะเลดิแลอัจฉญะအောင်จุกลุบไปနေပါတယ်လို့เต่ๆပြောပါလေยักกะเนี่ยดีเต่ๆပြောတဲ့ဇကားကိုခုနင်ကกูมองดีๆอากูยုံจีซวาเนี่ยจุกตัดไปดาหลีก้าเนี่ยยိတ်ตาตะคูยောက်วายอยู่ရည်တာတစ်ခုရောက်သွားတော့ခေါင်းပေါင်းမောင်းချက်သရေကြီးတွေနဲ့ကြံဒီကံဖြစ်ပြောတာတို့ဘာပြောတာတို့ဟာကျွတ်တို့ကသချင်းဆိုတဲ့ဘုံကြီးဒီတိုင်းဆိုရင်ကျွတ်တို့ဝိပဿနာလုပ်ငန်းစဉ်လေးဘဝကြကုန်တော့မှာပဲလို့အဲ့ဒါလို့ပြောပြီးကျုပ်အပြစ်တွေပြောနေတော့ပြောပါလေတဲ့မပြောပါနဲ့တဲ့ကြံဒီကံအပြစ်ခမည်းတော်ရိတ်တာမှာမောင်းနေတယောက်တယောက်လူမျိုးတရားလာအာထုတ်တာဟာကြံဒီကံတတ်ပြီးတဲ့လှေကားနဲ့တက်လာတာပါဟုတ်ကြီးရှင်းမခေါ်ဘူးတဲ့တရားမနာဘူးတဲ့ကျုပ်ကျုပ်တက်ပေးတဲ့လှေကားနဲ့အထင်းမြင့်မြင့်တရားတွေနားနိုင်အောင်ကျုပ်ကအပျော်တိုက်ပြီးမရောက်ရောက်အောင်ဆွဲခေါ်တဖြည်းဖြည်းနဲ့နောက်ပိုင်းကြတော့အာကြာဒီကံတရားကြီးစရာတွေသိုးစရာတွေငိုစရာတွေနဲ့ဖြစ်တော့ပါဘူးဆိုပြီးကျုပ်အပေါ်ကျုပ်ကလှေကားဆိုတော့နင်းတက်ပြီးအထက်ကူသွားကြပါပါဒါပြီးကျုပ်ကြောင့်ခင်ဗျားတို့အထက်တက်သွားခြင်းကျုပ်တက်ပေးတဲ့လှေကားလေးနင်းပတ်လေးလည်းမမေ့ကြပါနဲ့လို့ဆရာတော်ကိုယ်တိုင်ဝန်ခံပြီးတော့ဟောနေတာကြာဒီကံဆရာတော်တက်ပေးတဲ့လှေကားနဲ့ကျုပ်ဝိပဿနာကူးပြောင်းအောင်မယ်ဆိုပြီးတော့ခင်ဗျားတို့ရှိရောက်လာတာခင်ဗျားတို့ရိတ်သားလူတယောက်တိုးလာတာကြံဒီကံရောက်ဒီလိုသာကြံဒီကံအပြစ်ပြောနေမယ်ဆိုရင်ခင်ဗျားတို့ရိတ်သားလူတယောက်ပရိသတ်တယောက်ယော့ပြီးမှကျုပ်ပြန်နေကျုပ်နဲ့အလားတူလူတွေလည်းယော့လိုက်ဦးမယ်မှအဲ့ဒီကြတော့ထဆွဲတယ်ဟာမဟုတ်ဘူးလေတို့တို့ကဒီအမှန်တော့ဒီလိုပါဗျာတကယ်ဝိပဿနာဟောတကယ်ကောင်းတာဗျာဒါလေးတွေလျှော့လိုက်သိကောင်းပါဗျာညာနဲ့ဆွဲခေါ်ပြီးလူဖဲ့တွေပါဒီဆိုတိုက်တော့အဲ့ဒီတခါကကျုပ်ကိုကိုယ်တိုင်လျှောက်ပါတယ်ခင်ဗျားတို့သိချင်ရင်တော့ပြေမြို့ရွှေဆန်တော်ခြေရင်မှာလည်းဖေးဆိုင်ကူမောင်နီသွားမေးကြည့်ပါလက်တွေ့ဒါကြောင့်ကျုပ်အနေနဲ့ကဘယ်ဘက်ကလှဲ့ကြည့်ကြည့်နိုင်ငံကျော်နိုင်ငံကျော်ဆိုတော့လေဘလုံးရှုပ်ထွေးကြော်ရတယ်ဘုန်းကြီးဆိုတော့ပြီးမှန်ကျော်မဟုတ်ဘူးအဖက်ဖက်ကဘိုးဘက်ကကြည့်ကြည့်ဒီဘက်ကကြည့်ကြည့်ဘယ်ဘက်ကကြည့်ကြည့်ညာဘက်ကကြည့်ကြည့်ကျုပ်အပေါ်မှာတတ်ထုအချခံရတာကြီးများလာပါသဖြင့်တော်ပြီလို့လိုင်းပြောင်းပါတယ်ပြိဿအဆိုးမခိုင်းပါနဲ့အငူမခိုင်းပါနဲ့ဟဲ့ဤငယ်နှမငယ်တို့ဆိုရံငူတာတွေမပါလို့နင်းတို့ဆိုရံငူတာတွေမင်းတို့ဆိုရံငူတာတွေနားထောင်နေတယ်ဆိုရင်တော့ဇတ်ထုတ်ပေါင်း90ကျော်လောက်မြန်မာနိုင်ငံအနှံ့အပြားမြို့ကြီးတွေတေးတန်လွင်နေမှာရှိပါလေတနိုင်ငံလို့အဲ့ဒီအရင်တုန်းကငူတာလေးတွေပဲနားထောင်ကြတော့ကွယ်နောက်ထပ်တော့ငါသီးခံရပါဆိုရံမပါလို့ငူတာမပါလို့လည်းမပြင်းရကြနဲ့လူရင်းဖြစ်တဲ့တရားတွေကိုနှာသွားကြမသေးမချင်းမှတ်ရမယ်တရားကမှနိဗ္ဗာန်ရမယ်ဒီဆိုတာငိုတာတွေကြီးစရာတွေဆိုတာကနိဗ္ဗာန်ရဖို့တစ်သက်မှပါခြင်းမှပါမှာပါအပြင်းပြေပြတ်မပြေးအောင်ဖင်မြဲအောင်မအိတ်ချင်အောင်မငိုက်အောင်သာခေါ်ရတဲ့တရားတွေမို့လို့ပြောရတဲ့သကဘူတွေမို့လို့အဲ့ဓာတွေကိုသိမ့်မမျှော်လင့်ကြပါနဲ့လို့ဒီကနေ့အထူးသဖြင့်သတိပေးအပ်ပါတယ်
The whole bog and whole life is that. The whole bog and my being there, but she and then I said, you know, my joker, the market, she got so you can never, oh, I saw you, my being there, so she like the mother, make up with my little web day daddy, don't want to web day daddy. Web day daddy got to do the charm of Babu. The market, she got a kid, what a web day daddy. Not half, don't be home. Got them up here, let's take up. Matina Bashi. The mother watch out here. The mother, nothing, a cool one, she did. The young a two needer, she named on the Niku a young little chicken. The long she got. The red one, never take out the way by Bido Matelgo, beautiful Bido, Sansa, I like Bido Lagi. Big chicken. Eddie down the market, he got my young one. Eddie down the market, he got my young daughter. The market, he got go. But here, young and every good young seed and long out of the Yahokai. The Garma, the Yahokai. Now, daughter Garma, you got the Yahore ponies or genuine people in Yahoo. Bring out the market, he got good or got the period design is with Yavazo. Lova Yameka, Gila, D. Guru Nabaha, Imatan Lunya. Diva Terry Nabavi, Imatan Timuria, Niku, a younger Lule, a Lunchita. D. Guru Nabaha. Tavale, Tavam, Matemania, Chipido, Twatwajama, Zali and Tijang up by me, Jana. Jana Bido Materina, Vido, Dodo, Dodo, Nesha. Shimhari, oh, Shimhia, who Matine, the Rinsuma, say Chana by a lapia. Oh, say Chana, they say Chana. Besides, I knew you could get Umatan Chikina. Samhiari, the video, Shelsi had a cool or she, Shelba Shelba, his arm she won. Shelsi, I see that ခက်တယ်ဗျာတပီတော့ဒီစကားရှောက်ထားရမှာအင်မတန်ဝန်လေးဗျာအင်မတန်ရှောက်ရခက်နေတယ်ဗျာရှောက်ဘာလို့ဇွတ်တိုက်တွန်းလဲသူမရှောက်ခဲ့ဘူးမထင်းငယ်ရှေ့ကြဗျာတော့လေဒီလိုပဲပြောတယ်ရှောက်ဖို့ရအလုံးဝန်လေးဗျာအလုံးခက်တော့ဗျာတရားနေလဲဒီတိုင်းပြောနေရနေလဲဒီတိုင်းပြောသုံးရနေလဲဒီတိုင်းပြောနောက်ကြတော့တရားနာပြိဿာအဲ့ဒီဓမ္မကတိကကိုတော်ကမထေရီပါကရှင်ဖျားတဲ့အရှင်ဖျားပြီမထင်းငယ်နဲ့
วันเลี้ยบาบีพี่วันเลี้ยบาบีชิมยาดูดูพงเบิดกูพี่โอ้มาเที่ยงดีจังจ๋อมาเที่ยงไงจ้าดูแลดีจังกูว่าพี่เลยชิมยาผมมาเที่ยงเนี่ยดูดูสามพงเบิดละพี่สามพงเบิดอ่ะโอ้วันเลี้ยบาบีพี่บาโลโลจีพามาโมกันเนี่ยชอบพี่เนี่ยบามาโมกันเนี่ยชอบพี่เนี่ยเดี๋ยวนั้นพี่ก็နောက်တော့အရှင်ဘုရားသီးတဲ့ဟိုမထေကြီးရဲ့တပိတ်တင်ကားကိုအစစအရာရာကျိုးသေးသမှုကိုယ့်ရဲ့ငယ်ရွယ်စုအဖြစ်နဲ့ဝတ်ကြည်အောင်ပြုစုကြလားဗျာ။ဟိုပြုစုတာဘောမထေကြီးပဲ။နောင်ကြီးရင်ကသူချစ်ခင်တာ။ဟောရှင်ဘုရားဒီလိုပြုစုနေတာပဲကိုဗျာ။အလေးကောင်းပါတယ်ရှင်ဘုရားစိတ်ထဲသန့်ရှင်းရင်တော့မထေကြီးကြတော့တမျိုးသွားပြောဗျာ။ဒီလိုအမျိုးမျိုးလှက်ပတ်ပြီးပြောတော့နောက်တရားနာပြိတ္တကြီးယဟန်နှစ်ပါးအမတန်ချစ်တဲ့ယဟန်နှစ်ပါးဒီတပားနဲ့တပားတန်ရဝင်လာမဖြစ်ဘူးဒီကိစ္စငါတို့အတူတကွနေလာခဲ့တဲ့ချိန်ခါမှာဘယ်လိုအပြစ်မှမြင်ခဲ့တာမဟုတ်ဓမ္မကတိကကဒီလိုမေးတဲ့ကိစ္စဒီအကြောင်းတစ်ခုခုတော့ရှိအလေးမေးကြည့်တာကောင်းထမရဲ့ငါရှင်ဟိုသင်ငါအပေါ်မှာဘာတစ်ခုခုများအပြစ်မြင်တဲ့တန်ရရှိကြလေအာမရှိပါဘူးခဗျာသင်ငါအပေါ်မှာတန်ရရှိလို့ဘသူများဘာပြောမိလို့မပြောပါဘူးခဗျာနောက်မထင်းငယ်ကလည်းတပည့်တော်ကတော့မပြောဘူးဗျာအရှင်မြတ်တပည့်တော်အပေါ်မြန်ဘာပြစ်မြင်လို့တန်လျောက်ဝင်ပြီးတော့တပားပါးကိုတခုခုတော့စကားပြောမိသလားဗျမပြောဘူးငါရှင်ငါလည်းဘာမှမပြောဘူးအဲ့ဒီရင်တရားနာပြိဿနှစ်ပါးတယောက်နဲ့တယောက်ထိန်ဝတ်တယ်ထင်ပြီးတော့ဓမ္မတတိကတိုက်တယ်ကိစ္စကြောင့်နှစ်ပါးရန်ဖြစ်ပြီးတော့ဘုရောကြီးကွဲတာကွဲပြီးတော့တော်ပြီတင်းနဲ့ငါမနေဘူးတင်းနဲ့ငါနေလို့မဖြစ်ဘူးမထေကြီးကအနောက်ကထွက်တော့မထင်းငယ်ကအရှိဘက်ကထွက်ဓမ္မကတိကလိုက်ဆွဲတယ်ရှင်မရတော့မဟုတ်ပါဘူးခင်ဗျမဟုတ်သေးပါဘူးခင်ဗျာယဟန်ဝင်နေပြီးတော့ယဟန်သိခါကြီးထိန်းနေစောင့်ရှောက်ပြီးဒီလိုနဲ့မတော်ဘူးခင်ဗျမသိဘူးခင်ဗျာနေကြပါဘူးခင်ဗျာမချွတ်နဲ့ခင်ဗျာမလုပ်ပါနဲ့ခင်ဗျာမရဘူးခန္ဓာပေါ့လေခန္ဓာတားပေမဲ့မရဘူးထွက်သွားကြသူကအဲ့ဒီကြောင်ပိုင်နော်မနဲ့ကြတော့ဆွမ်းစားကြတော့မထိနှပါမပါဘူးသူတပါးနဲ့ကြွသူတပါးနဲ့ကြွတော့ဘုကဒကာတော်ကတွေကမေးတာပေါ့ရှင်မရတဲ့မထိကြီးနှပါမပါဘူးလားခင်ဗျာမပါဘူးတဲ့မနေ့ကပဲတပားနဲ့တပားယဟန်ဖြစ်ပြီးတော့တဲခဲတကူဒေါသဖြစ်ရံဖြစ်ပြီးထွက်သွားကြဆွဲလို့မရသီးလို့မရတားလို့မရအမေသူကစကားကောင်းပြောပညာမရှိတဲ့လူတွေကတော့ငြိမ်းနေပညာရှိတဲ့လူတွေကစဉ်းစားဒီမထေနှစ်ပါးပြီတို့လောကစကားလို့ပြောရင်လင်မယားလို့တထွေးတွင်းနဲ့အင်မတန်ချစ်တာခင်ဗျ
Niko ayam pemana dalam cipta macam ni apa di berongga mah dilu cipta hulam hok di dama ketika yang lama dilu dilu cipta cobi do tercuga le dama ketika bodam yang wanya tu yang mana sudah tani tanjat sungjaja dilu ni ni doalai dari anak kita hujan apa di kengwa biro doalai dari jenlu le maya aku sampung biro le maya aku ngapu dinta maya wanya licin dama ketika aku din dilu piye licin ผู้รบากะเลยอศีบยาดีโลเปียเยเลยจีนอตุรุวะณีลาดาเปียเยเลยจีนเนี่ยตะบ้านเนี่ยตะบ้าไม่จีไม่ช้ําผิดไปแล้วสึกก็ไม่จีนัดจาได้แล้วตะแยมาจีลงไม่อยากกูซ้อมพงไปแล้วไม่อยากกูดีโลเนี่ยเนลาไล่จาดาเตียนนาเปิกะอตอกะเลนิดติจาญ้องลาတော့ยะหันนะปาจ้องตะจ้องมาตะคาเดก็สงญาผู้รบากะเลยวินดีตะบ้าก็เลยวินขึ้นท่าได้ไอ้ยาเลนี่วินไปแล้วจีไล่จาတော့ตะบ้านเนี่ยตะบ้าเนบูเด ညံ့နာရီဆိုတော့မြင်လိုက်ရညီကိုအရင်ပမာဏအင်မတန်ချစ်တဲ့ယဟန်နပါးဒီဓမ္မကတိကဂုံးတိုက်တဲ့ဇာခါကြောင့်ထွက်သွားကြရာမှပြန်ဆုံမိတဲ့အခါမှတ်မိထားတဲ့မြင်ဘူးတဲ့အတူနေဘူးတဲ့ချစ်ခင်တဲ့ယဟန်နပါးဒီတပါးနဲ့တပါးမမြင်တော့ညက်ရီဖုံးမှာညက်ရီကြာအော်အင်မတန်ချစ်တဲ့နပါးဓမ္မကတိက ตุ๊อจ้องปิ่บพี่รอกวยลาเพชรอตอจาบาเพิ่นล่ะเลงาดิตุ๊ตะใบกูอะยิงซีโจพี่รออยู่ยากก้องดิมะล่ะงาก็อะยิงช่อท้ายากก้องดิมะล่ะโหมะเทจีก็ละงาก็ตุ๊อะยิงช่อท้ายากก้องดิมะล่ะเนี่ยน่ะป้าตะพี้พี่ตะไส้ไส้จี้พี่รอตะบ้าเนี่ยตะบ้ากัดตัวอะศีพะยางาศีเป็นแม่ยีดิเนี่ยอะศีพะยาละงูนี่ล่ะกู ผมก็ไม่เจอกูตีดาหมดกูตีนแย่เยดิเน่เด้กูก็เลยชื่อมะงูนี่ดากูเด้เอ้โธ่ญีกูอะยิ้มประมาณน่ะเอ็มตันฉิกแค่งาศีเมียโอ้ตีงะอปอมะงาเนี่ยปัดตะเดอะเป็ดอนาสาดิกูธรรมกะฉิกะกูเปล่ามีล่ะตะบี้รอตะโลมมาไม่เปล่ากูพะยะตูก็รอดีโลดีโลเม้แก่ดาดิบ่ามาไม่หุเค้เนี่ย งูนี้หล่าบาบี้เปียยามาช่องยามาแค่ป่าบี้เนี่ยซูล่ะเลยยัดติฮะต้มนี้จะป่าครับตะลุ้มมาตะบี้ดอกก็ตู้ก็ไม่เปียวมีป่าอ่าเอ้งาศีงาอปอแล้วตู้ดีโหลลุกตาเว้ยงาแล้วตะลุ้มมาติ่ยอติอนาถากูไม่เปียวมีป่ากูมาบีเอ็มตันฉิดแต่งารู้ญีกูยิ้นโหลฉิดแต่ยะหันนะป้าคงไต่แต่ธรรมกฐิกะสกาจ้องงาศีมาบีโหล จะว้าเนี่ยจะว้าแผ่ปี่တော့งูไล่จ่าดาเปยตามะกုံซုံးเนี่ยงายะ20ชิ้นตวยซ้อมเมตตาเว้ยป้อหมั่นยะลาเปยตาจีเอ้ยดิเด่นโดดดิไดค้าลงบ่ผิดกูตรุจ้องกระโดดปลาอยู่มาตรุจ้องโหลจินน่ะเนี่ยโดนตะบ้ากูไตล่ะว่าจ้ะซุตั้วจ้ะซุโซปี้တော့เตียนาเปยตาหีไอ้ตรุตะทิ้งซ้อมแก่จ้องกันจ้ะธรรมกฐิกะเป็นงานนี่ 4 โจปี้တော့ตะบี้เด่4โจปี้တော့อยู่แม่หันเปียนไม่อยู่เนี่ยตีนอยู่เสียไม่รู้ ติ่ลงหมอกတော့จุเอ็มตันฉิดเนี่ยญีโกหนองยิงเงินสุเน้นล่ะแก่เนี่ยหันนบ้ากูติ่นไข่หยันท้อน่ะผิดไปจ้างกันเนี่ยดีใต้ป่าดาบ่แล้วขม้าขัดตาบ่ยาโหจุตุงงเงินรุ่งก็တော့โหดีเล็ดมาอจีจีโหอลุ่งนี่สุดท่าได้หาတော့ไม่เห็นบูยูๆโทษแต่เล็ดตีบ้วยတော့จุตุตองยงบ้วยจิบูอลุ่งอลุ่งดีเล็ดห้วยสุดาโหดีเล็ดมาจุตุอจีจีสุดท่าดาเปยตาเห็นบูดาบ่เอ้อล่ะบาก่อတော့ เออๆๆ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 ๆ
ကြည့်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 
Apa yang bokor dia siapa yang belu biar ni dah macam. Siapa solo deh? Oh, kerja dekat aje. Lu solo solo biar dah. Dulu apa mana biar dah. Juga lu dia miao biar dah. Oh, mabih macam ni ni lu senggol ni dah. Dekat aje. Dulu apa yang masih boleh. Juga tu cuma solo lah. Solo solo apa macam. Eh, solo solo biar dah. Apa sih doh macam. Juga solo solo biar dah. Eh, mana dekat lu? แค่ว่าวิเสียพยาเวกันนาลูกเบี้ยวอย่างนี้เสียพยากับเนี่ยแต่ยาตัวนี้ยิ่งเล็บป้าเบี้ยวแต่ถ้าเบี้ยวอย่างไม่ได้กันจีเลยเจ้าพ่อมาเบี้ยวจับผู้ถ้าจังโจ้สิเทมาจุ๊บอาจารย์เบี้ยวเว่ยโซรางโอราดูเอโกอาจารย์เบี้ยวเว่ยเบี้ยทำไมก็ที่กันเสียร้อนเนี่ยมาดูจานีกันนี่ยามานายงามาแต่เช่นโซงูลูดันเราไปยิ่งตามยาลาตะเพ็ญลูดันจัดเจลูดตัวลูไม่อยากเว้ยเนี่ย มาใจเจ็บเบิกกันเลยสี่หนีบาตะเพ็ญดูร้อนสิเนี่ยตัวสิเสียงยังมาอุ้งโซ่ยิงโซ่จังมาใจเจ็บเบิกสุดาก็จุดดูดีลูกสิบาเลยเนี่ยเนี่ยเลยน่าท้อมามาใจเจ็บเบิกสุดาก็เสียรถตำรวจจีบยานเนี่ยเพื่อจีเอ็มเอจีเจ้าก็มาดีลูกเวียนเนี่ยจังดีกันเดียวหอมสู้บาบูเดี๋ยวตะเช่นสุดางูราลีสันโชว์ลายกาวบีดูร้องกังซะก้าดูร้องกังซะก้า ดำมาใจเจ็บกะจะไปงูพี่อันนี้จานุดูลองกังซะก้าที่เสียรอจีเนี่ยจะทำกูน่าท้องเจนลูกเจ้าเลยตอนนี้เจียนยาลากันไปเลยสุรางูราดีชอบดีละชิมยาดูดีดูดียาเวคู่เดียพี่เป็นอะไรดีสามจีน่ะกูพาพี่ลูกกูชิมยาเดียดีจะชอบจีโอ้ยเดียดีสุขหายอุ้มลูกมาบุพยาเดียดีลูกกูเอ้กูชิมยาเฮนเดลูกพี่เดียมังโง่ลูกพี่ ตอนนี้ที่พงศ์ยานจีนูโลเป็นผู้กู้ที่ลูโลโลรองมาตัวผู้สูบงูพี่อ๋อตอนนี้อันนี้เราเชื่อลงเลยไรล่ะน้ามันเลยมาตอนนี้อุจิธานะมุกจะดูตอนนี้อุลลาสุดาชีวะเลยเชื่อโรจีดีกับเชื่อโรไม่ชีเดไม่พงศ์ยิ่งชาวบ้านว่าไม่พงศ์ยิ่งชาวบ้านค่ะที่ที่อยากพงศ์ยานจะเข้ามาสุรางูราลีจะได้ช่วยอะไรกูเข้ามีก็ ที่รู้เชื่อโรจีดีก็ไม่ชีเดียร์เลยตอนนั้นอายุหน้ากันจบตรีเป็นผู้บาดเจ็บผู้บาดเนี่ยแต่หลังจากจบตัวกางเสื้อเช่นนี้ไปงั้นทำไมจะไม่ตัดแต่ลูซีร่าเนี่ยวัตถุเจงเวรียานี่ร่าเนี่ยที่ยานาเป็นตาเบ้าปู่เนี่ยมาดูเวเนี่ยดีเขตเดียวเว้ยเว้ยเอาซีร่าเนี่ยจานีกันกูจะไปงั้นเปลี่ยนจีบยันโดเลยโอ้แต่เช่นส่งงูรู้อะไรดูรู้จีบอุลเวรีกว่าจานีกันไหนงั้นจอดเลยสุดาละเช่นส่งงูรู้จีบอันนี้ร่าว่ากว่า ที่จะไปงั้นยิ่งยิ่งตีบีนนี่นี่นานาจีนเลยจะเอาปอมากับยี่กันยี่ปีนั่นแหละตัวอย่างว่าเนี่ยทุกวันทุกจังที่ยานาเปิดตาจะไปเปลี่ยนจีเลยตัวจะเอาจังปิวยคนเองอะทำไมก็ที่ก็จังปิวยยนั่นยุ่ยจะเส้นได้คนเองอะทำไมก็ที่ก็จังปิวไปรอกรอนับบ้ากูเอ๋ว่าลูกวัดใจใจที่เพื่อไปบ้านเธออเมริกาบ้าหลาดจานีกันตัวเจ้าว่าง่าจะไปงั้นพี่สี่นี่ว่าละ สุรางูราจะไปงาชีนี่รอใจเพ่งมาใจเพ่งงาจังพิวิณช่างกวยาเพียงเพียงงาปัจจัตเถอมีมียงเบาเหนียวมาละเฮลูเจ้าตัวว่าจะเพียงถ้าจังเดียนาเพียงแต่เจ้าดีอัตโตลิสเห็นเจียนบิดอกอคุมันนี่ก็ทองตรงยาตรงใจกูนรกล่าสุดเฉลี่ยล่ากวยนี่ก็เจ้าจีนยาเกี่ยวบาดเจ้า น้องจีนยาเกี่ยวบาดเจ้าจะกันปีที่เจ้าจะมาพิบยาที่เนี่ยเราไปร้านเนี่ยจะถูกจีก็จะเช่าท่าว่าเลยอ่ะเช่าท่าแบบนี้ว่าอะไรประสบมือกูรู้มันเนี่ยก็สาบยาเกี่ยวไอ้ที่วัดใจใจที่เพี้ยนนี่เราเสียงเล็กขนาดมาเทเนี่ยเสียงมากกว่าเรามาเทดีจ้าตัวตัวข้ามมาไอ้ที่วัดใจใจที่กูไปเนียนน้ำมือจะเพี้ยนเสียงมากกว่าเราเจ้าเนาะเสียงเล็กขนาดมาเทก็เช่าอยู่เสียงยาบาดกูเจ้าหนาเลยเพี้ยงอาเช่นอะคุณมาไม่เนี่ยอะคุณมาไม่เนี่
ကျွန်တော်ကိုပြီးသွားလိုက်ကြတာဆွမ်းခံဖုံးပေးပြီးတဲ့နောက်ဘုရားရှိကြောင့်ရှင်လက္ခဏာကရှင်မောကလံမေရောမေတော့မှာရှင်မောကလံပြုံးတဲ့အကြောင်းကိုဝတ်ပြစ်တာအကြောင်းအစပြောလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားကိုယ်တော်မြတ်ကခြေသားတော်တဲ့ငါဤတပိသာဝကဖြစ်သောရှင်မောကလံနဲ့ညံအမြင်ရှိလို့ဒီခဲ့သောပြုံးပြီးတော့ဝတ်ပြစ်တာအကြောင်းကိုသူသိလို့မိတ်တော်မူတယ်။ငါဖျားသည်ဘောရီမန္တန်ဖျားဖြစ်တော်မူကားစကလေးကဟောဒီဝတ်ပြစ်တာကြီးကိုငါဖျားသည်မြင်ပြီးသားချက်သားတော်။မြင်ပေမဲ့လို့တပ်ပြင်းညွတ်တာရှင်ဉဏ်တော်ကြီးနဲ့လေးတင်ချင်တဲ့ကဘာတသိမ်းမှွင်တောက်မှရတဲ့ညံတော်ကြီးနဲ့
ငါမြင်လို့ဟောပြန်ပါစောလဲဟောချိန်မကြဟောရပါစောလဲမောရုံရှိပြီးတော့ယုံကြည်ကြမည်မဟုတ်၍ယခုတော့ချက်သားမောက်ကလံသက်သေးရပြီဖြစ်သောကြောင့်ဒီဝက်ပြိတ္တာအကြောင်းကိုငါဖျားဟောမယ်ချက်သားတော်လို့ဆိုပြီးတော့ဓမ္မကတိကဘုရားနဲ့ကိုနောက်အတိတ်တုန်းကယဟန္တာပါကွမ်းအောင်တိုက်ခဲလို့ ဝဲကောင်းကြီးနဲ့တရားနာပိဋကဗဇ္ဇထဲအမီးပေါက်ပြီးဖြစ်တဲ့အကြောင်းကိုဘုရားကိုယ်တော်များဟောတော်မူတာကိုပြည့်တဲ့။နောက်ထာကြောင့်မို့လို့ပြည့်ပြည့်စုံစုံဒီကနေ့ပြောကြပြီးတဲ့နောက်ဘုရားကိုယ်တော်များသည်အဲ့ဒီဒေသနာနဲ့ပတ်သက်လို့ဝါစံလူရခိမနသာတုတ်တန်းဟုတော်ရဲ့လို့နှုတ်ကိုဆောင်စီပါ။ကာယေနစံအကုသလံနဂရိတာခန္ဓာကိုယ်နဲ့လေတရားနာပိဋကကြီးမပြုတ်ပါနဲ့တဲ့။နှုတ်နဲ့လေအဲမနော
lay, Manoga don't want with Shoma. A corner lay, Gaiga don't want with Shoma. Eddie Akutala, come over to Tatia, say, Wa, with Shang Jim, where so you know, eh? Diana, be that ye. Jodo, eh, Ara de ye, Mecca, make people we did, and look, may not move the pin. Paya, Sashi, Durogonia, the Apia, Apian, Hoya, Ado, making ship bado, young ya, young young. Young nine day, a tin kid, Chitaro, Lupia, a Mishiwari. The Amishida did an assoma. Piadiado would Nayara Tangaro Shimia Nadi, got a party Pelari, got a band, the Raga and Naga Yahanda with Chitia party today. What pitcher, the Langal and Nichi Dambi? We bother not dozy little Natana, Diogevi. Now be on Magos home and Mita, Diogeva, Vitiana, Pita, Dad of Shiva and the Yama, Digane. ตนายีกวยนีนีหลอกตัวจาวาบิคิดตะยัดไซนุจุตุหาบไรปี้จาวาอุงซุอาบะมารินามะเมมะเลยอมะบ่มะซันตอตรีตะยะภิ่งนังปาเดถามิมิโดยีมันตะมะลวยเล่นะกูปาลาโลมะเป็นบัญญาวาวุโซยิ่งภิ่งธรรมกะถิกะตินนังพ่นแมเป่มันนี่อะโมโมปิบิโมนอกเนยีเสชะโบจุอายุจุทาวาเดถ้าจองอะเฉมีจูซาปิรอลูดังไหนจาวาซีกงตรี